GC Dingle Sefid Kiko Pomo Santisime, Sefibin Oppo F3 Dual Sefid Camera Ma, Presenting Sponsor P, Kunji Bamboo Pitamare, Oppo Camera Phone. Great, I'm here. General, Dinima, Susu Wang Shin Bamme Bamu Winga, Chao U. I'm going to make a point of my emojis. Bravo, no? Oh, I idea. ထုတ်သွားတာလေငါတို့ကတော့အင်တာနက်ရှင်နယ်မှာကြီးဝင်တဲ့ เนไอ้สะปานโนจนาดูเอ้ยแมลาลาเมบ่ยากูหาตะชินลีเมียเนชอเต็มมายงจีเสชะเมซะพอเชอนีซอลูบาปิยตัจจีโงง่าหม่องลีรุมะเมียลุสิตตอกะไม่หยอกปาเนปิยตัจจีอ่ะง่าหม่องลีรุเอนุปัญญาโงเมียนไล่จาบาบิไอ้ตวยโลกะโยอนัยอยู่ไล่ปา ပါတယ်။ဆားလေးအကြောင်းကိုစူးစမ်းထားတာကိုမြင်ရပါတယ်။ပြီးတော့ကတ်သွားတဲ့အကားတွေကလည်းဆုံးလာပဲတချင်းမျိုးစုံနဲ့ပေါ့နော်။လူအရင်နဲ့ချစ်စရာကောင်းပါတယ်။ဒါကြောင့်ပရိသတ်ကြီးကလည်းတောက်ဖိုဒင်းနဲ့အများကြီးပေးပါစေလို့အန်တီအဆုတောင်းပေးပါတယ်နော်။ဒီစီတင်ကိုဆက်ဖစ်ခစ်ကိုပုံမှန်စမ်းသစ်စီမဲ့ဆက်ဖီဘီယန်အိုပို့ F3 ဒီတစ်ခါတော်တော်လေးကိုပို့ပြီးတော့ဒေချာပို့ပြီးတင်းဝတ်ပို့ကောင်းလာပြီနော်။ကဲပြောပါအောင်ဖိုင်နယ်ရောက်မယ်လို့ကိုယုံကြည်ရရှိလား။ရှိပါရှိပါတယ်။โอเคကျွန်တော်ဒီကဲပြန်ဝင်ရအမားကြီးရှီကောင်းရှိခဲ့ပါလိမ့်မယ်။ကျွန်တော်ဒီပြန်ဝင်မှာကျွန်တော်အမားကြီးကိုပြင်ဆင်ခဲ့ပြီးအကောင်းဆုံးကြိုးစားတာပါတယ်။ကျွန်တော်နေပြီးတော့ရှင်းနေဆွေမျိုးတွေရောရန်ကုန်မှာရှိတဲ့တကယ်ချင်းတွေရော
မှာဖြစ်ပါတယ်ဦးတီကျွန်တော်ကို1 2စစ်တက်လုံးရေးပေးပါစစ်ကအများဆုံးဆိုစစ်ကိုရွေးတယ်ကွာ8ဟုတ်အနီမိုးကကျွန်တော်ကို1 2 9ညာတစ်ခုရေးပေးပါခင်ဗျာ5အဲ့တော့58ဖြစ်ရမှာပေါ့85โอเคအဖြေက37714951562525ဖြစ်ပါတယ်ဟာတင်စောက်ကျိုးနဲ့တန်းပြောတာဝေါ့အနေနဲ့မှာတွက်နေတာကတော့ကျွန်တော်တို့ကဏ္ဍနေပေါ်လာလို့ရှိရင်အဖြေကဏ္ဍကို100ပဲပြောလို့ရှိပါတယ်နောက်ကပြောရလို့အနည်းငယ်ရှိပါတယ်โอเคကျွန်တော်ကတော့အခုနောက်ကနေစပြောမှာဖြစ်ပါတယ်5โอเค5မနေ့ကျွန်တော်ရေတလုံးရေးပေးပါ7 Okay 7 Animo ကျွန်တော်တလုံးရေးပေးပါ2 82เนาะဟုတ်တယ်เนาะဟုတ်ဘူး7 82ပေါ့82ကို5က82ကို5ကဟုတ်ပြီเนาะ Okay
ใช่ล่ะไม่ถูกจังเปียวเลยมั้ยเปียวเปียวเปียว2นับเปลี่ยนเปียวมั้ย2 3 6 7 1 9 4 3 9 1ဖြစ်ပါတယ်ว้าวလက်ပြားတယ်မဟုတ်တကူလုံးခါတယ်တကူလုံးခါတယ်သပင်းမွေးရစခါတယ်ဒီလိုလေးခါတယ်ခင်ဗျာတော့ဒီတစ်ခါပြိုင်မှာတော့အရင်ခါပြိုင်ထားတဲ့ဟာလုံးဝမတူတဲ့ဟာနဲ့ပြိုင်မှာပါကျွန်တော်မိသားစုတွေရောကျွန်တော်ညီကိုမောင်မကျွန်တော်တငယ်ချင်းတွေရောကျွန်တော်ဗိုလ်တင်ပေးဖို့မမေ့ပါနဲ့လို့ဒီနေ့ကနေရောကြောချင်ပါတယ်အားလုံးကျေးဇူးတင်ပါတယ ကိုရှိတောင်းဒီ judge audition မှာတည်းအကိုပြခဲ့တဲ့အကွက်ကလေးရပေါ့နော်အားလုံးဒီဒိုင်နီယောပရိသတ်တွေကိုပါအကိုကဖန်ဆနိုင်ခဲ့တယ်အခုတစ်ခါဒီ semi final မှာလည်းအကိုရဲ့ပြအကွက်တွေကိုကြည့်ရချိန်မှာပေါ့ဒီလိုကြိုးတန်းနေပါပါလာဆိုအရန်စိတ်ဝင်စားဒါပေမဲ့ကြည့်လိုက်တဲ့အချိန်မှာတကယ်ကိုအကိုကမမျှော်လင့်နားတဲ့ဟာတွေကိုထုတ်ပြနိုင်တယ်ဆိုတော့အရန်ကိုသဘောကျတယ်အကိုဟိုဘယ်လိုပြောမလဲနော်ဘယ်လိုပြောရမလဲဆိုတော့လူတိုင်းကဒီဟာမျိုးပဲစောင့်စားနေကြဒီဟာမျိုးပဲဖြစ်တင်ပါတယ်လို့ညီမလို့ပဲမြင်ပါတယ်ရှင်ကျေးဇူးတင်ပါခင်ဗျာခင်ဗျာတို့တို့သုံးဖွဲ့တွေမှာ final ကိုတိုက်ရိုက် voting အများဆုံးနဲ့တက်ရောက်သွားတဲ့သူကိုချိန်ညာပေးချင်ပါတယ်ဗျာဟုတ်ကဲ့ပါဒီနေ့မှာ top 40အဖြစ်ရရှိသွားတဲ့ပြိုင်ပွဲဝင်ကတော့ရရှိသွားကျွန်တော် harmonic ကိုယူတာ blind dreams ယူပေးပါတယ် blind dreamer blindfinalist နှစ်ဦးဖြစ်ပါတယ်ခင်ဗျာမှန်ပါတယ် finalist နှစ်ဦးတို့လက်ခုပ်သမားချချင်ပါတယ်ဗျာဒုံပြပေးကြပါဦးနောက်တစ်ပတ်မြန်မာစကော့တလန်စီးသမားပရိသတ်များအားလုံးနဲ့ပြန်လည်ပြီးတော့မှတွေ့ဆုံကြပါသေးတယ်ခင်ဗျာနောက်တစ်ပတ်ပြန်တွေ့ပါမယ်ဗျာချီးစစ်ကြပါမယ်ချီးစစ်ကြပါမယ်ပရိသတ်များအားလုံးနဲ့ကောင်းသောညပါခင်ဗျာ Oppo camera phone